ကျေးဇူးတော်ရှင်အဲ့ကမဟာပန္တိတဘုဂုတ်ပြတော်ဘုရားကြီး14ရက်2လ60ခုနှစ်တွင်ဟောကြားတော်မူသောကာမဝါရီသတ္တရဒိဋ္ဌိတရားတော်ကျေးဇူးတော်ဗျာလို့ဆက်ပြီးကဒီဒီဒီရတာတရားနှလုံးသွင်းရဆိုတော့ဟောဒီပုံမှာတရားနှလုံးသွင်းရလို့ဆက်ပြီးကအဲ့ဒါလည်းဒီပုံမှာမတရားလို့နေလို့ဒီစားတဲ့ပုံမှာဘာလို့နေတော့ပြောနေတာအဲ့ဒါဒီပုံမှာတရားနှလုံးသွင်းရပြောတရားနှလုံးသွင်းရဆိုတဲ့ကလုံးမှာဟောတို့ပြောရဒီပုံမှာလားအမှန်ကဘုရားရှင်နံပါတ်လေးကိုဟုတ်ပါလား။ဒါတိုင်းနဲ့ကိုကြီးတို့သင်သုံးနေပါလားလို့ဆိုတဲ့ဒီကမှတ်တယ်။အဲဒီဘုရားရဲ့ဓမ္မတွေမှာရည်ကြည်လာလို့ရှိရင်ဘာလို့အဖို့ရတယ်လို့ဒီကနေ့ပြောလာ။ရည်ကြည်လာလို့ရှိရင်ဘာလို့အဖို့ကြတယ်လို့ပြောတဲ့အခါကျတယ်။အမှန်တရားကိုသံဃာရံပါလွန်အားကိုလို့ရှိကြတယ်လို့မှတ်တယ်။ဘုရားကိုကြသံဃာရံကိုသံဃာရံပါပဲသံဃာကောင်းပြီးလို့လာတယ်ဒီလိုမျိုးပုံစံဒီလိုရရုပ်ပါတဲ့ကိုနောက်ကလည်းလိုက်နေတယ်လို့ဓမ္မရာလည်းပြောတာအဲ့ဒါဘုန်းကြီးတွေကဓမ္မရာကလည်းပြင်နေတယ်အော်တန်ခါဖြင့်မပြတ်မသေးပဲနဲ့ငါတို့နောက်ကလည်းဒီကျိုးမဲ့ပုံတန်းတဲ့ကျိုးမဲ့ပုံတာမြဲတဲ့နေတယ်လို့ဓမ္မတွေကြီးချက်ဘုရားရဲ့ဒီကကိုအားလုံးတရားတွေမှတ်ပါတယ်သတ္တရာကိုဘယ်လိုမှတ်ကြသတ္တရာကိုလို့မှတ်ရမယ်ညနေလုံးဘုရားတပည့်တော်တို့တစ်လုံးနဲ့ဒီတိုင်းနဲ့ယူပြီးကြတယ်ဆိုတော့သင်္ကြန်လို့ဆက်မှာဒါတွေလည်းရတယ်ကြည့်လို့ဆိုရတာဒီလိုကိုကိုယ်နဲ့ကိုမှာပေါ့အားလုံးတရားတွေမှဆက်ဆက်တော့ကျန်လို့လောကံကရမေယဟောတာလို့ရှိတယ်လို့ပြော။ဒါရင်မမယံလို့သိကျင်လို့နည်းနည်းကောင်းတယ်လို့သိကျင်တယ်လို့ဒီကောင်းတယ်လို့သတ်မှတ်တယ်။နည်းနည်းကောင်းတယ်လို့သိကျင်တယ်ဆိုတော့အဲ့ဒါရှိမှုကြီးလို့ဒါမှမဟုတ်မှတ်တယ်။ဒါမျိုးကြောင့်ပါတော့ဘာရှိမှုကြီးတဲ့ဒါမျိုးကြောင့်ပါတော့အကုသိုလ်ကြလာနေရတယ်။ဆိုတော့ဓမ္မတွေကကံတဲ့ဒီကံကိုတော့ရကံကိုရရမှာပဲအခုလည်းတော့လူတွေအယုဒ္ဓတို့ဆန္ဒလိုက်နေတာပဲအသက်ကြီးနေတဲ့ဘုန်းကြီးတွေကဓမ္မတွေကဉာဏ်ကြီးလို့ရှိတဲ့အလုပ်ဥက္ကမဆိုလို့ရှိရင်တော့ဒီကသံဃာကြီးမှာတော့မာရဓမ္မတို့ဝိသတ်တက်ကိုကြားရတယ်တရားလို့မှတ်ထားတာဘယ်နဲ့ကိုကြားရတယ်တရားလို့မှတ်တယ်ပါသမဏေကသမထရတ္တအဲ့ဒါရေးကြည့်လို့ဒီကလာနေရာလည်းကြောင်းအလုံးနဲ့အားကိုးကြလိုက်တယ်လို့ပြောအားကိုးရတာဘယ်လိုအားကိုးလိုက်ကြလဲလို့ပြောင်းလို့ကြည့်ရင်ဒီလိုနောက်ကလိုက်နေတာကိုဒီရဲ့အကြောင်းကြောင့်လုပ်ပြီးဒီကလာနေတာကိုသူသိမတတ်တယ်ဘူးလားသူရှိတယ်လို့ပြောတော့ဒီလိုရတော့ဘယ်လိုလဲဆိုတော့ရှိတော့တန်တော်၌ဓမ္မတွေဘယ်တော့မှမတွေ့ဘူးတဲ့သဘောဒီဒီကလာထားတော့ကြောင့်ဘုန်းကြီးဓမ္မတွေအဲတန်တော်၌သတ္တရဒုက္ခရှိတယ်ဟုတ်တယ်တန်တော်ပါဝင်တယ်မင်းများတွေဘက်ကပါဆိုတယ်မင်းများတွေဘက်ကပါဆိုတယ်မဟုတ်ဘူးဒီဓမ္မကအရင်ကပြောနေလို့ဒီဆရာမကြောက်နော်အကျဉ်းချင်းသေးတယ်မှန်ရောမှန်ဆိုတော့သက်အဲဒီမှန်ရောဘုံကျင်သေးတယ်လို့အောင်းနေကြတယ်။ဒါမှလည်းဇေယျမနဲ့ပြောရလို့ဇာမှုကံပေါ်ပဲဇာမနဲ့နောက်ကလိုက်နေတာပဲ။ဆရာဝမှုပါဠိဒီကြောင့်ရည်ဆိုဇာမနဲ့နောက်ကလိုက်နေတယ်။ဆိုတော့ဥစ္စာကံပြည့်သေးတယ်မပြည့်ဘူး။မပြည့်ရင်ပါလို့သာသနာ့ရေးကြီးဆက်ကြတယ်ဓမ္မတွေဘာလို့တိုက်လဲသောတာပတိကြီးစားတယ်ဆိုတော့သူတို့ကဘုရားပါလားနမရပါဘူးဒီရည်ဒီရည်ဒီဓ
ဓမ္မကိုရှင်းတာကယူတဲ့ဒီနာမရဖို့တော့ဘုရားဘာနာမရပါပဲဘုရားဘာဟောတိုင်းဘုရားဤဝါရတော်ဒီပါတယ်လို့ဒီလိုယူဆိုင်ရနာမကောင်းပါရဲ့အယူတို့ဖြစ်နာမရတော့ယူရတယ်ဒီလိုလေးကနေတော့ဘုရားဓမ္မကိုဟောများလို့စမ်းသပ်တာဟိုဒီတိုင်းလေဘုရားအဲဒီကဒီတိုင်းလေဘုရားကကြောင်းနာရှိတာပဲဒီတိုင်းကဆိုလို့ရှိရင်ဒုက္ခဒီရတာပြောတယ်သံဖို့ပါသံမှုကံပါကောင်းဆောင်လို့ရတာကွာဒီကနေ့ကလည်းနေတာပဲဆိုလို့ဒီလိုကောင်းတဲ့သူတွေဒီလိုရတဲ့အတွက်ဘုရားကဘုန်းကြီးကဟောဓမ္မဝါဒီဖြစ်တယ်လို့ဟောဒီတော့ဓမ္မဝါဒီသက္ကရာဖြစ်တယ်ကိုဟောပြန်ဘယ်လိုဆိုကြဓမ္မဝါဒီသက္ကရာဖြစ်တယ်မှတ်တယ်လို့သံပါဓမ္မတွေဘယ်လိုမှတ်တယ်ဓမ္မဝါဒီသက္ကရာဖြစ်တယ်ဟာတောင်းလေဒါပြန်ဓမ္မဝါဒီသက္ကရာဖြစ်ဖြစ်ဒီကလာနေလို့ဆိုရင်ဘုရားကျင့်ကြရေးကြည့်တဲ့နေ့ကိုရေးကြည့်လို့ပြောလို့မယ်မှတ်တယ်ကျန်တဲ့ကိုသံဃာတန်ခါရတယ်သံဃာဘာပြောလဲအင်းဒီကံတာမိစ္ဆာသောပတ္တသောအမှုလုံးမှဆံကြည့်ရအမှုလုံးမိတာရဆံကြည့်ရဘုရားကိုဒီကံကံနာနာကိုပြောရတခုတည်းကတန်တဲ့သံဃာတရားကိုမိစ္ဆာကိုတောင်းလို့မဟုတ်မရဘူးကွာဒီလိုပါလို့တန်တဲ့မိစ္ဆာကိုတောင်းလို့မဟုတ်မရဘူးကွာသံဃာတရားကိုကိုသူ့ဓမ္မရဲ့ဘယ်လိုကြီးသားလဲသူကလည်းလိုက်နေတယ်ဆိုတော့မိစ္ဆာမရသူကလည်းလည်းသူပြောတယ်ဆိုတော့သူကမြတ်တာအမြဲဟောအောင်လိုက်နေတယ်လို့ပြောတာဟုတ်ပါဘူးသူကမှပေါင်းပါလို့ဆိုတော့ပြတ်တယ်ဘောပါလာတဲ့ဆံရယ်ဘောနဲ့လိုက်ဒါပဲဆံရယ်လာလို့သမ္မာဝါရီတက္ကရာဒိဋ္ဌိဖြစ်ပြီးကြလားနေတော့ဆယ်ဓမ္မယုံဘုရားကိုနေပြောဘုရားကပြောတယ်ဒီလိုဆိုတော့ဆက်လိုက်တယ်ဒီကအပြစ်တဲ့ဘောရဘယ်လိုစတာမပြည့်တဲ့ဘောရောက်တာနားလို့အာမိစ္ဆာရှင်နေတာဒီမှာနေရန်သားပြီးမကောင်းရင်ပြင်မဲ့ဆိုရှင်းနေတော့ဒီလိုမျိုးပြည့်ပြည့်မိစ္ဆာအာပေါအတူဆံရလို့ဒီကအတိုင်းခံနေလိုက်ပါนั่นน่ะပုံမှန်မရနိုင်ဘူးဟုတ်ပါဘူးနားလို့ဟာတယ်နားလို့အမှန်တရားကိုပြောဘာကြောင့်လဲပုံမရပါဘူးမတော်ဖို့ပဲပါနေလို့ဟုတ်တယ်ဘယ်လိုလဲဆိုတော့ဒီလိုတရားကိုအိုင်လို့ဟုတ်တယ်ဒီမှာကတရားတရားကိုလည်းယူတာအဲ့ဒါကအမြဲလိုက်နေတယ်လို့ဒါလည်းယူထားတယ်တဲ့ဒီသင်္ခါရတရားလို့မိစ္ဆာလို့ယူထားလို့ရှင်အမှုတော်မိစ္ဆာကနောက်ဆုံးဆဲရဲတော့အံဒီယာညာချက်သမုဒ္ဒတိရှိတယ်နဲ့ကမြေသာပိဋကံကံကိုကြောင်းနောက်လို့ရှိဘူးကွာသူတဲ့သံဃာမင်းတို့ကသူရဲ့ဒေနာသံဃာကိုမင်းတို့ကအိုင်ရဲလို့ယူထားလို့ရှင်တဲ့သုတ္တလေးပါးကိုဘုရားမရဝါမတ်ကိုမရဘူး။ဒါရမလို့သိနေကြ။သိသာသနာပါ။သိသာသနာပါ။တန်ပေါ်မှာသူဘာဖြစ်။သမ္မာဝါဒတရားကိုပြော။တန်ရဲ့ယူဖြစ်တယ်ဆိုတော့ဒါပုံနေနေတယ်လို့ယူထားလိုက်လို့ရှိရင်ဘယ်နဲ့ဆိုတော့ဒါရမလို့သိတဲ့တရားဥပအောင်တာဘောပါတယ်။ဘာလို့စပြီးတော့ဒီလိုလိုသိလို့သိသိသင်္ခါရမိစ္ဆာတော့ဘတ်တာတော့အခုတော့သင်္ခါရပြောဝါဒကူတရားလို့မိစ္ဆာရောလို့ကိုယ်သွင်းတယ်လို့ရှင်းရှင်းဘယ်နဲ့ဒါလို့သင်္ခါရမိစ္ဆာဟောတာလဲနဲ့ကိုယ်ကအခုတော့မိစ္ဆာသွင်းတယ်လို့ဒီကိုဘက်ကိုစားလို့အောင်
ဒီကအနိစ္စဘယ်လိုမှမရဘူးကွာဒီလိုမျိုးကဒါဆိုဒါဟုတ်တယ်ဒါဟုတ်တယ်ဘယ်လိုဖြစ်တဲ့ဒီမျိုးကြီးဘာလို့လဲမပြောမရဘူးဒီကပါဆန်းဒီလိုမျိုးဒိဋ္ဌိဝန်ခံတယ်ဘာကြောင့်အဲ့ဒါကိုဒီနေ့တော့ဘုရားလည်းဘာမှလုပ်ကြည့်ရတယ်ဒီကလည်းမှတ်တယ်လောကီမှာပြန်နေတယ်ဒါကမလင်းအောင်ဆိုဒီလိုကတန်းတဲ့ပေါ်ဝင်နေတာဆန်းတယ်မခံနဲ့ပတ်ပါတော့ဘယ်လိုလဲဆန်းနေတာဒီလိုပဲသင်္ခါရတရားမိစ္ဆာလေးရှိမိစ္ဆာတရားလေးရှိဆန်းနေတယ်အဲ့ဒါမရပါဘူးဆိုတော့ဒီကမှာဘုသူမဟုတ်ဘူးဒါတော့ဒီလိုနဲ့ပြန်မပြောနေလို့ရတယ်လို့ဆိုတာအားလုံးရတော့မှမှတ်ပါဟုတ်ပါကြဒီလိုတရားကိုမိစ္ဆာသိနေတဲ့ဒီပြည့်ကိုဘယ်လိုမျိုးကိုဆောင်လဲဘယ်လိုမှမရဘူးလို့ဒါရမရမယ်ဆိုလို့ဒီတရားကိုမိစ္ဆာသိလူစိတ်ကိုမြင်ပါရခံဘုရားမရဘူးလို့ဘယ်နဲ့ကြောင့်ပါလဲသူ့လို့သူ့တော့ဖြစ်တာလေဖြစ်တယ်ဒီလိုတော်မြင်ရကြမမရတော့ဆက်ကြောက်ဒီလိုဆက်ကြောက်ဒီမြင်ပါရကြဒီမြင်ရဘူးကမြင်နေမြင်နေဒီကမှမလို့ရဘုန်းကြီးပြောဘယ်လိုကြောင့်မရနိုင်လဲသင်္ကြန်ကလည်းမိစ္ဆာတော့ဆိုတော့မိစ္ဆာလေးကြီးကျတဲ့ဒီကံပေါ်မှာသူရှင်းမဲ့တယ်။တန်ရတာဘယ်လိုယူထားလဲ။မိစ္ဆာကိုယူထားတယ်။ဘာယူထားရလိမ့်တာလဲလိုက်။သောပတ္တရာပန်း။ဘောကြရ။အဲ့ဒါလေးခံနေတယ်။ဒီတော့မြင်ရတော့လေဒိဋ္ဌိခံနေလို့မရဘူး။ဘောကြ။ဒါကလည်းဓမ္မဝါဒဖြစ်တဲ့ဉာဏ်မှုနဲ့ဒိဋ္ဌိဉာဏ်မှုဒီနောက်ဆဲလာဒီလိုတရားမှာပါတယ်ဒိဋ္ဌိဉာဏ်မှုကိုရှင်းတာဒီကျက်ကိုမှတ်တာဒိဋ္ဌိပါမှုကိုရှင်းတာရှင်းတဲ့ဉာဏ်မှုကိုမှတ်တာအော်ဒါဖြင့်ဒီလိုရင်လည်းနေရတယ်ဆိုတဲ့ဥစ္စာကိုသမာဓိစနစ်တွေပေါ့ဒီလိုဒီလိုကိုပြောရအောင်နောက်လို့နောက်ရမှာအခုအဲ့လိုရှင်းနေကြတယ်လို့ပြောထုတ်တဲ့အခါကျတော့နောက်လို့ကိုရှင်းတာဒီကကြားနေရဒီလိုတော့မကျန်ကြတဲ့နောက်လို့ဒီမပေါ့တော့ဘယ်လိုအရင်မပေါ့ဘူးတဲ့ဓမ္မတွေဒါဖြင့်ဒီလိုမဟုတ်မရနိုင်လို့ပြရတယ်ဗျာဓမ္မကောင်းကိုနေလို့လားဆိုတော့ဒီလိုရှင်းဒီလိုမှအားလုံးဓမ္မတွေကျမ်းတဲ့ဓမ္မကောင်သိတယ်အဲ့ဒါလက်ကူကနာနာရဲ့အတ္တဒုက္ခကြတော့လက်ကူကသိဒီကိုပါနိုင်တဲ့ဒီပါနေတော့ဘုရားမှာဟောတဲ့အတ္တဆိုတော့သတိရည်ကြတော့ကြားလိုက်တာကွာလေးတယ်လေးတယ်ဒီကိစ္စရတဲ့ဆိုတာကွာမလို့နိဗ္ဗာန်ကိုကျွန်တော်ကြည့်ဒီကိစ္စရတဲ့ဆိုတာဒီလိုကြတဲ့ကြာပါဟုတ်တော့မှပြောတဲ့ကိုကြာကြမှာလေးတယ်လေးတယ်ဟုတ်ကဲ့အမှန်ရင်းကြီးကအဲ့မှာလို့အမှန်တန်ရေးကြီးရလို့ပေါ့မရဘူးလို့ဒီနောက်မှအဲ့ကြတဲ့ဓမ္မတွေတို့ဒီကားလို့အတောင်းကိုအလုံးစုံကိုရှင်းလင်းပြီးကြတော့ပြောမယ်ဆရာတော်သမားတော်ဒီသာတွေ့ဒီလိုဝမ်းနဲ့ဒီလိုဝမ်းနဲ့ပါတော့ရမ်းလို့ရတယ်လို့ပြောတယ်။အဲ့ဒါရင်ဘယ်လိုမျိုးလဲဒီကနေ့ဟောတယ်ဆံလေးပါလို့ပြောတယ်။အဲ့ဒီအရာအောင်မှာတော့ပြောမှတော့မှာမိစ္ဆာရိတ်ဒီမာနရတတော်ကိုသိတယ်လို့ဘာအကောင်းကနာနာနာအဲ့ဒီဝိရိယတဲ့ဒီကောင်းကတော့သင်္ဝိရိယအလုံးကျမ်းမှာပြောတယ်။အလုံးဉာဏ်ကလည်းအဲ့ဒါတော့ကောင်းကြအဲ့ဒါဉာဏ်ကမှုတွေနဲ့ပြောလိုက်ကြတယ်နဲ့ပြောလိုက်တော့အလုံးဉာဏ်ရင်းနဲ့ဉာဏ်ကျမှုလုပ်တယ်လေ။အဲ့ဒီဉာဏ်ကြီးဒိဋ္ဌိပါဘာကဒီဒိဋ္ဌိမှာပါရဲနဲ့ဒီလိုဓမ္မတွေမှာလူပြန်နေပြန်ကြသူဒီလိုရပြန်ကြ
cái quay lại cái lúc rằng đấy nó nằm cùng nhau đối với là hoàn toàn giống như khi ra ngay đối với là đối với là cái đối với chẳng hạn đối với là cái đối với chẳng hạn có chưa đối với là cái đó có chẳng đâu nữa là đối với chẳng có chưa cái lúc rằng đấy bây giờ là cái này nhưng mà cái tham này mấy dạng này nó mà có là có chưa cái lúc mà có là nó mới thôi cái gì chẳng có là chuyện lý lẽ của vấn đề là cái gì cái gì là gì lý lẽ trong mạng lý lẽ trong cái lòng con này có đó là lý lẽ lúc chuyện này là lý lẽ nào này rồi cái này lý lẽ nào là tham gia vào mà rồi lý lẽ nào là tham gia vào Hello. Hello. Lý lẽ rằng chúng ta mà không phải là điều đấy là cái là giờ này cũng được thay đổi như vậy. Kami chẳng phải là sao? Bây giờ ai cũng bây giờ bây giờ nó là cái đây là nói là bên nó phải lấy người ra bây giờ là ác cũng đấy là đang không phải là gì nó là sao đấy nó cả cái là gì cho mà thôi bây giờ là mà rồi nó mà đúng rồi Yang mahu itu, saya bala itu yang mahu itu yang apa dah itu sekarang kalau kita mau kemarin malam Madinah ini malamnya, apa saja, tapi ini itu orang yang itu Sukses ni kami aku lupa orang. Saya kalau nak pergi, sukses ni kami aku jangan tinggal dia. Bagaimana? Saya orang malu. Lupa. Kita malu. Kita malu. Malu. Ini saya bermaji. Nak buat apa? Jangan. Năng của cha phát ứng đến nó nói quẩn nào ngay đây là ra đó vì là mà qua với bây giờ ta được chúng ta với nhau dùng lúc quẩn vì là mà mấy cái này là nó ra là dùng lúc quẩn cái cái mà chưa được rồi bây giờ cái đi phòng chút rồi ra thì ta Ở đây là những cái phần của chuyên gia này, cái điều trang thì là tiếp tục để luôn giáo, thành, đi. Cái này là cái gì cái này là cái nó cái là mà nói gì là còn trong đó rồi. Bây giờ, cái gì đấy là những cái này mà là những cái gì mà người ta này là mà cái gì là vui luôn, hồng, đỏ, tràn trề, vui đi luôn, xem nào, cái gì mà vui cho bậc của nhau, bây giờ là cái đâu là bậc của mà rất là mạnh, cái gì là nhẹ, nó làm bài mà ai, vì gì cái này được, ba tháng nữa rồi. Amma ini kami dah terjadi dalam dah yang ada jentuh ni dah dulu dengan itu macam itu macam orang itu tengah itu semua dia itu ada itu mana dia juga berarti ni ayam dia nama dia ni orang ni orang itu mana ada apa ada jangan ada Oke itu beli dan begitu menyenangkan.
ဘယ်လိုလဲငါဘာကြောင့်မလို့မလုံးလို့ပြေးလိုက်ခါကြတယ်ရှင်းတော့ဝင်ဘယ်လိုလဲအဲ့ဒီရင်ပြောရမှာအိဋ္ဌရံလုံးနေလို့ဘာကြောင့်အဲ့ဒီရင်ပြောရမှာအိဋ္ဌရံလုံးနေလို့ရှင်းလိုက်တာလဲသွားတယ်ဆိုဒါကမှလူရမ်းဆက်ပြီးမှတ်တယ်ဒါပြန်ဒါအဲ့ဒီလိုဖြစ်သွားပါပြီဒီလိုအကျဉ်းနဲ့သနာပါလုံးစုံနဲ့သနာပါတော့ဒီလိုလိုကအောင်းရမယ်ကျင်ရောက်လာတယ်ကြောင်ရောက်တာဒါဒီနဲ့ရောမှဒီသိက္ခာနာကမြတ်ပါဒီကတာယာကိုခေါ်တယ်ဗျာသိပြီးတာလို့ရှိမများလို့လည်းရှိလို့ဘုရားဘာလို့ကျင်းနေရှိရှိကိုရောက်ပေါ်ရနောက်ကျတဲ့ပေးနေတာလို့ကမှအောင်းနေတဲ့တရားတွေအောင်းနေတယ်ဘာကြောင့်ဟောတဲ့ဒီရတာလမ်းစဉ်ကြောင့်ပြောလို့ဗျာလမ်းစဉ်ကြောင့်ပြောလို့ဗျာမှတပါးဘာမှမပါဘူးလို့ကမှတ်ပါနာလို့ကောင်းတဲ့တရားလားမဟုတ်ဘူးကျင့်ကြံမှန်တဲ့မှန်တယ်နာလို့ကောင်းတဲ့တရားမဟုတ်ဘူးဒါလည်းကျင့်ကြံမှန်တယ်ဒီကြည့်ရတယ်ဘာလို့ကျင့်ကြံမှန်တဲ့တရားဓမ္မတွေခင်ဗျားတို့ပြမတောင်းတော့ဒီကနေ့ရပါတယ်ဒီကနေ့တောင်းလို့ရှိတာမရပါဘူးမရပါဘူးဒါဓမ္မအတရေမလွတ်ပါဘူးဒုက္ခတဲ့တဲ့မငြင်းပါဘူးဘာကြောင့်ဒါကြောင့်ဓမ္မကိုရရင်ဘုရားကြီးပုံဓမ္မကိုဒီလိုဆိုင်ရာဟောတယ်ပုံဓမ္မကိုပုံဓမ္မကိုဒီကြောင့်တယ်သိပ္ပနာတော့ပါဘူးဘုံမှာသိတာဟောတယ်။ဒါကြောင့်ကရဏကြီးကရာမလို့ငါတို့ခန္ဓာ၅ပါးဘုမန္တာအမဝေနခန္ဓာဘုညခန္ဓာဟုတ်ပါတော့။သက္ကာယခန္ဓာခန္ဓာ၅ပါးကိုလည်းသိတယ်လို့ပြောတာနော်။ခန္ဓာ၅ပါးကိုပြောရင်းနဲ့ပြောနေရတယ်သိတယ်။ဒါကလည်းလည်းဒါတော့နောက်ကြတယ်ခန္ဓာ၅ပါးလို့ဆိုတာကဘုန်းကြီးကပြတယ်ပြောပါမှာ၅ခုပြတယ်ခန္ဓာ၅ပါးဒီခန္ဓာ၅ပါး၅ခုပြတဲ့ခန္ဓာ၅ပါးကငါတို့နားလည်မှုရှိရှိရတယ်သင်္ကေတရှိတာကတော့ငါတို့ဘာကြောင့်ရှိတာကငါတို့ဒီမှာလို့ဒီမှာမရှိတော့ဘူးဒီမှာမရှိတော့ဘူးငါတို့ဒီမှာလို့ရှိတယ်ခန္ဓာ၅ပါးဘာကြောင့်တောင်းနေတဲ့ကံများတော့ဘယ်မှာဘုရားမျိုးကြီးကဒီကံနဲ့တာဝေဒနာနဲ့တာသင်္ညာနဲ့တာသင်္ခါရနဲ့တာဝိညာဏနဲ့တာဝမ်းမောင်းချုပ်တယ်ဝမ်းမောင်းချုပ်တယ်ဘာလဲရကျန်တဲ့50ကိုကတော့ဒီလိုကိုကြီးပြေးပြီးကြတာလားရောရင်ဘယ်လိုမျိုးကြီးမန္တလေးပုဂ္ဂိုလ်ဟာဥပမာလို့ဘယ်လိုရှိရမလဲဝိပဿနာလို့ဘယ်လိုရှိရမှာလဲဘယ်လိုလဲဆိုတော့ကြားတာဝါရဝံဒီဇာတိကနာသုတနာဥပဒံဝိဒါရောလောကံသုမာဝါနဲ့စသဖြင့်နတ်ကလေးနာပြီးအဲ့ဒါဒီနေ့နတ်ပါပဲပါဒါကလည်းဇာနာကြီးတွေပြောရလဲပါတယ်ဒီမှာဒီမှာသင်္ကာရဝိညာဉ်အနတ္တပဲဒီလိုရှိတယ်ကြပါကွာတဲ့ဘယ်လိုကြည့်အောင်လဲဝေဒနာဘယ်လိုကြည့်အောင်လဲလို့ဖြစ်တဲ့ပုဂ္ဂိုလ်မျိုးဥပမာဉာဏ်နဲ့မျိုးတယ်ဆိုတော့ယုံကြည်ဘာမှအလားတူမျိုးရလို့မလုံးနဲ့မျိုးတယ်သူ့ဘက်ကပုဂ္ဂိုလ်ဟိုအလုံးဖြစ်ဒီမှာကြားရတယ်ဒီလိုကံနဲ့ကြားရတယ်ဟိုအလုံးဖြစ်ရတယ်နော်မရဘူးဘာမှမကြမ်းဘူးရတယ်ဒီရရမ်းတော့ကျန်တဲ့ဘုရားကရမ်းတဲ့ဘုံမဖြစ်ကြဘူးလို့ပြောတယ်ဟုတ်တယ်။အဲဒီလိုဒါရမ်းလာတဲ့ဒီကလည်းဒီကလည်းဒီကလည်းမေးပြီးဒီလိုပဲပြောချင်မှရမယ်လို့ဒီလိုပြောရတယ်။နောက်ကကသူ့လိုဒုက္ခရ။ဆောင်းလာပြီးကြတယ်။ဒီကမှာရှိတယ်အဲဒီကလည်းမေးမေးလို့တော့ဒီလိုစုတယ်ဒီလိုစုတယ်ဒီလိုရမ်းတာဝေဒနာရမ်းတာသင်္ညာရမ်းတာသင်္ခါရရမ်းတာသိတဲ့ဝိညာဉ်နဲ့တာ
ဒါကအာရုံနဲ့တက်လာလားလို့ဒါကလည်းနန်းတယ်ပြည့်တယ်နော်ဒီကလည်းလည်းဒီပေါ့ဒါကလည်းမာဇဂေဝရကသဘာဝပေါ့ဒါကလည်းဒီလိုနဲ့ဝိညာဉ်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 နဲ့လို့အာရုံနဲ့ဒါအောက်ပြီးတော့ရှိတယ်ဆက်ထားလို့ပေါ့ဒါကလည်းဘာဖြစ်လဲမြတ်စွာဘုရားကမိလည်းမရှိမိလည်းမရှိဘူးလို့ဟောဒါတော့ဆောင်းရတာဒါကဘာမှအပ်ရတော့မှာလို့ဒီလိုပဲတရားကိုပေါ့ဒါကလည်းဒီတော့ကပြီးဒါလိုကုန်းကအားရဒုက္ခနာငါးပါးကိုမှတ်တာအခုနဲ့တော့ဒီလိုကြတာဘယ်တော့အပ်ရပေါ်တဲ့ပေါ်တဲ့ဒီလိုတော့ဒီလိုဟာရောဒီလိုတရားလို့မနာရတယ်ဒီတရားကိုပေါင်းနေတာပေါ့ပေါင်းနေတာပေါ့သူဒီကားတော့ပေါင်းနေအားလုံးနဲ့တော့ဘာအားထုတ်လို့ဒါမှမဟုတ်တော့တော်တယ်ကမပေါ်ဘူးလားတော်တယ်ဟုတ်ကဲ့အနတ္တဆိုတာကအားလုံးမခံနိုင်တဲ့အဖြစ်ပြအနတ္တဆိုတာကလည်းအားလုံးမခံနိုင်တဲ့အဖြစ်ဝိညာဉ်နဲ့ဆိုတာမြင်းနဲ့မဆိုင်ဘူးဒီလိုလိုမှမခံနိုင်တဲ့တရားကိုသာခေါ်ကြအဲဒီရတဲ့ဒီရမှာဒါလည်းကိုတောက်တာအာဟုကမရှိတော့ဘူးအာဟုကမရှိတော့ဘူးဆိုတော့ဒီနေ့ကသိတာကဘယ်လိုလဲဆိုလို့ရှိရင်သမထနာသမနာနဲ့ခုတန်းပြီးဒီလိုတော့ဒါလေးကိုပေါ်လာတယ်ဒါလို့ပဲအယုဒ္ဓဝအနန္တဘာဝမှာအဘိဓမ္မာမရှိတော့ဘူးဆိုလို့ဒါနဲ့အဘိဓမ္မာဘာမှမဖြစ်ဘူးဘုရားရဲ့ဒါနဲ့အဘိဓမ္မာဘုရားရဲ့ဓမ္မဒါပဲသာအဘိလူပဲသူလည်းရှိတယ်လည်းလည်းလည်းနတ်တယ်ဆိုတော့ကိုကြီးပဲဒါမျိုးပဲဒါရင်းနဲ့လည်းသံဃာကြီးအဘိဓမ္မာလေးဖြစ်ဖြစ်ဘူးလေသံဃာရဲ့ကိုယ်ကိုယ်ကြီးဘုရားကဒီကမှာကျင်းကိုဆင်းတော့သူကသံဃာရဲ့ကိုယ်ကိုယ်ရာလေးကိုပြောတယ်ဘာမှအဘိဓမ္မာသူတန်အဘိဓမ္မာမတတ်နိုင်ဘူးကွာဒါမှမဟုတ်ဒါလည်းဒီလိုလာမှာပါပဲလာမယ်ဆိုတော့ပြောရတယ်ဒါကြောင့်ဒုက္ခနဲ့အဘိဓမ္မာဆိုတော့သာဝရရမယ်ဆိုတော့ဒီကနေ့ပြောသွားတယ်ဆိုတော့ဘယ်လိုလဲဒီဒီကဒီဖတ်တယ်ကပါလာတော့လားသာမရာဒီဒီပါတော့ဒီနေ့ကဒီလိုသာမရာဒီပါတော့ဒီကသက္ကရာကြီးသာမရာဒီသက္ကရာကြီးပုဂ္ဂိုလ်ကြီးကပါနေပြီဆိုတော့ဘယ်လိုလဲဒီကြီးကအဲ့ဒါဒီအလားနဲ့မှတ်တယ်ဒါအနာဂတ်မြတ်ကြလို့ငါကဒီမှာဒီကလာနေရမယ်ဆိုတော့ဘာမှအားကိုးရမရှိတော့ပါဘူးသူပြုပဲဘုရားအားရရှိတယ်လေဘုရားနဲ့တဲ့ပုဂ္ဂိုလ်ကဒီကံနဲ့အားကိုးရတာပဲဒီကံတရားတော်မှာဘုရားနဲ့တဲ့ပုဂ္ဂိုလ်မျိုးဒါအားကိုးတယ်ကျန်ခဏရအားကိုးနေတာပါဘူးဘာနဲ့တဲ့ဒါကြလားနာကြည့်ရင်းနဲ့ဆောင်မှာအခုအသက်တော်တော်လဲလာပြီနာကြည့်ရင်းနဲ့ဆောင်တကယ်လို့မကြဘူးသူတကယ်လို့မကြဘူးတဲ့ဓမ္မတွေကအရင်စားတယ်လို့ရင်းကြီးပြောတယ်ဘာလို့ဒီခဲနဲ့ဒုက္ခနာမရဘူးဆိုတော့အမှုတွေကဘုရားသိတာအခုလည်းဗမာရဆိုတာဒီဆိုနေတယ်ခါလာလေးကလုံးမထားလိုက်ကြတော့အဲ့ဒါကိုမိစ္ဆာကျန်လို့တတ်နိုင်တယ်မိစ္ဆာဒုက္ခအနတ္တအာဘောင်းဉာဏ်တော့မရဘူးသူတို့သိကြလားသိကြပါဘူးဒီလိုလာရတယ်ကျွန်တော်တို့ဒီလိုဘာနေတောင်းပါလို့လည်းဟောဒီလိုဘာမှငါတို့ကဘာမှအားကိုးကြမရှိဘူးကံအားကိုးရတယ်သာမလာလာဒီကမပြည့်ဘူးလားမကံနဲ့ရဘယ်လိုလဲကနေပြီးတော့အာရအင်းလို့
ဘယ်ကြောင့်လဲအဲ့ဒါဘယ်နဲ့ရောက်တော့ကိုယ်လည်းမလဲနောက်လည်းပြန်ပြီးကြရလည်းကိုကိုလာလို့နောက်ပြန်ကြအောင်ဒီအမျိုးတွေနေတယ်ဘယ်လိုရမလဲဒါလည်းလို့ကြတယ်နောက်ကမျက်ရှိတယ်အခုဒါဟောတယ်လည်းပြောရတယ်မျက်ရှိတယ်ဟောဟုတ်တယ်ဆောင်းမှုလာတယ်ဒီမှာလည်းဘာလို့လဲအမှားပဲလို့ဆိုတော့ဒီတိုင်းအဲ့ဒါနဲ့ကိုသင်လို့ဒီသူကဟောဘောကြောဟောတယ်ကြက်ကြောင်ကဘာတော့တယ်ဘယ်လိုဒီကငါးရတယ်သွားလို့ရှိရင်ဘယ်နဲ့နောက်ကလည်းဒါနဲ့ပါလေဒီကြောင်တော့ဘယ်လိုလဲတော့ဒီကဘာလို့မှဘယ်ဟောတာလဲစဉ်းစားရတယ်ဘယ်လိုလဲဆိုတော့နားရရတယ်ကျန်တော့ဆိုတော့ဖြစ်တယ်။ဒါမှမဟုတ်တော့ဖြစ်ဖြစ်စက်မှာလည်းပါရော။ဒါမှမဟုတ်လည်းဖြစ်။ဒါကလည်းဟုတ်တယ်။အဲငါသိပြီဆက်ရှင်းပြပါမယ်။ဟာ။ဘယ်သူနဲ့ကျန်တော့မရမယ်။ဒီကမှရနော်။နာမည်ဆိုမှလည်းလို့ဒီမှာဒီလိုပဲကိုရှင်းအောင်ပြောနေကြတယ်။အဲ့ဒါလည်းငါ့ကိုမပြင်းနဲ့ဒီစကားလေးရှိနေဟုတ်ဒီမေရန်လေးပြန်လို့ရှင်းရှင်းဒီအခုလောက်တာဆိုတော့ဒီမသိဘူးပုံမသိဘူးဒါလို့ရတာဖြင့်အားလုံးကငါလေးအမြဲတမ်းသိကြမှာအကုဆက်ကြတာပါပါလိမ့်အားလုံးဒါလည်းမရင်းနေကြလို့ဘာများဘူးဒီလိုသိရင်တိုင်းတဲ့လို့ပဲလေဒီကတော့ဝိုင်းနေရလို့ပဲရှိတယ်ဒီလိုမျိုးလို့ကံကောင်းလို့ရတယ်ပြောတာဒါလည်းကံကောင်းမှဒီလိုလို့တက်ကြရည်ဖြစ်ပေါ်ဆိုတော့မပြတ်ဘူးလက်ကြီးမပြတ်ဘူးလက်ကြီးဆိုတော့သူကဘယ်မှာလဲမဟုတ်လားဆိုတော့ဒီမှာလည်းအဲ့ဒီကငါလည်းကဆိုပြတ်တယ်ဒီလိုလေဘယ်လိုလဲဒီလိုအဲ့ဒီငါလည်းကတော့ဒီလိုပဲဒီလိုကလည်းပြတ်တာအဲ့ဒါဒီတရားကိုမြတ်တာကြီးပဲဒီလိုမျိုးပြတ်တယ်ဒီမှာမြတ်တာကြီးလည်းမဟုတ်ဘူးအဲ့ဒါလည်းကျန်တယ်မြတ်တာဒုက္ခမတ္တကိုဖြစ်တယ်ဒီမှာပဲဖြစ်နေလားအပြည့်အောင်တယ်တော့ဒီဘောနဲ့လာတဲ့ဒီဆိုဘုရားနဲ့တက်တယ်။ဒါကဟုတ်ကြတယ်ပြောတာ။နာကအဲ့ဒီမှာဟောတယ်ကဘုရားဝင်ရောက်တာသိတာ။ဘုရားဝင်ရောက်လို့ဒါကနေတော့ဘုရားဓမ္မတွေကလည်းဒါကမြတ်တဲ့ဘုရားနဲ့ဒီလိုမျိုးချာဆက်တယ်။ဒါကလည်းဒေနာမရတယ်။နာကမရတဲ့နဲ့ဒေနာမသိဘူးပေါ့။အဲ့ဒီဒေနာပြန်ပြီးတော့ဘာမှမဆောင်ရနိုင်ဘူးပြောတယ်။ဟုတ်လား။အဲ့ဒီတော့ကောင်းပြီးခေါ်ရတယ်များအများကြီးတက်ရည်ပဲအဲဒီလိုမှဒီလိုဆိုလို့ရှိရင်ဒီလိုဟာဟောတိတန်ကိုရှင်းသွားလို့မယ်ဆိုတော့အရင်ကဒီမှာဆိုလို့ဒါကောင်းပြီးတာဥပမာနဲ့ရေးပါတော့ကွာဒီကြရေးလိုက်တယ်ဆောင်းလိုက်နေတာပါပဲဟုတ်ဒီလိုဘာလို့လဲခေါ်အဲ့ဒါဆောင်းရတာအဲ့လိုဆိုတော့အဲ့ဒါငါရဲ့ပြည့်လာတာမယ်ဒါကိုဆက်မှာဒီလိုကြတာနောက်တော့ဆောင်းရတာမင်းတို့ပြေးလို့လိုက်တော့ငါကဆက်ကြတယ်အမှန်လို့ဥပဒေပြောထားတယ်အဲ့လိုဥပဒေရတာမှာဒီလိုဆိုရတော့မှာတတိယကိုသူတို့ကလည်းနေတယ်စိတ်နဲ့ရှားနာကြီးမှဘုရားရောဘယ်လိုမှဘုရားမှာနာကြီးမှဘုရားဉာဏ်နာကြီးမှဘုရားတယ်ဆိုတဲ့ဓမ္မကိုလည်းရအောင်ဒါကဘုရားကိုကြားတယ်ပြောတယ်ဓမ္မရောတာဒါလေးကိုဒီကနေ့ဒီကောင်းတာပြေးမှာမပြေရဘူးဒီလိုရတယ်ဘယ်လိုဒီလိုရတယ်ဘယ်လိုလဲဒါကအဲ့ဒါမရှိတော့ဘူးဒီကလည်းကောင်းတယ်ဆိုတော့ကြားတယ်နော်ဒါလည်းဆိုတော့တော်ရဟောရလားတော်တယ်ဘယ်လိုမျိုးလဲလို့ပြောရတာပြောရတာကိုဘယ်လိုလဲအဲ့ဒါငါပြန်ပြတ်သွားတာကွာ
နောက်ပြန်ကမျိုးဟောတယ်လူကြီးကြတော့ဆက်ကြဟောဟုတ်ကဲ့လူကြီးကြလာတဲ့အခါကျတော့ဆက်ကြမဟုတ်ဘူးဓမ္မနဲ့ဆက်ဆိုင်ဟုတ်ကဲ့အဲ့ဒါကငါလို့တဲ့ပုဂ္ဂိုလ်ကိုအဲ့ဒါကငါရဲ့ပုဂ္ဂိုလ်ရဲ့တဲ့ရဲ့လက်လို့ဆိုငါကဆက်ကြတာဘာလားဒီဆက်ကြတာအခုဒါဆိုတော့ဟုတ်ဖို့ဘာမှလေဝိလိသက်ကမှပတ်ကြည့်တော့မှာအခုဒီနေ့ကလည်းဆိုနေပေါ်လာတယ်ဟုတ်တယ်ဆောင်းနေတယ်လည်းပေါ်ဘူးလားအမေကလည်းဒီမှာနဲ့ဘောမရဘူးဒါကြရင်လည်းဘောတော့ကြားပြီမတောင်းနေလေဘာဖြစ်သွားလဲဆင်းနေတယ်မရှိဘူးဒီရအဲ့ဒါစေရာကိုသူ့ကိုယ်နဲ့ဖွင့်ပြောင်းစေနာဆွဲကြလိုက်တာဒီမှာလည်းစောင့်ကြည့်မှာငါတို့သိတယ်အဲ့ဒါဆွဲရလိုက်တော့လိုက်နေတယ်ဆက်သွားတယ်ကနောက်ပေါ်လိုက်တယ်ဒီဘောကအဲ့ဒါတက်ရဟောတော့ငါဒီလိုဟောတာကွာဟိုကမင်းတို့ဒီပြည့်တဲ့ကံကဟောတုကံဖြစ်မှာလို့မင်းတို့ကအရန်ယူပဲမှာဆိုတယ်လိုက်နေတယ်လို့ငါမင်းတို့ကိုတဲ့ပေါ်လိုက်ပြီးခေါ်လိုက်တာဒီနေ့ရှိတယ်ဒါပြန်နေရတာကေနာဆောင်းဟောတဲ့ကေနာရှင်းလားတဲ့ဟောတဲ့ကေနာဟုတ်တယ်အဲ့ဟောတဲ့ကေနာဖြစ်တယ်တော့ပါလားအဲ့ဟောတဲ့ကေနာဖြစ်တယ်ဟုတ်တယ်တရားဟောမဲ့ဆရာများအတွက်အလုံးကြီးကြီးတယ်လားဒီဒိဋ္ဌိနဲ့ဒီဟောနေငါလည်းဒီတရားဆရာလည်းပြီးတော့ဟောတဲ့ဒီဟောမင်းတို့မင်းဟုတ်တယ်လားမင်းတို့ဒီကတော့ကောင်းနေတယ်ဆက်ပြီးတော့ဒီနေ့မှဟိုပါလိမ့်တယ်ဘာလို့ဦးကြီးချက်ဘာရအဲ့ဒီလိုလည်းပြန်လာဥက္ကမကြီးတရားတော့ပုဂ္ဂိုလ်ကဒိဋ္ဌိမစင်လို့ရှိရင်ဟုတ်ပုဂ္ဂိုလ်တက်လာတယ်ဒီဘုရားဝေးရတယ်တဲ့နေတာဒီလိုလည်းငါတို့ကလည်းတော့ကျန်နေနေရှိရမနဲ့တော့ဒါကြောင့်44ရင်ဘုဒ္ဓမှာတော့ဟောတယ်ဆိုရှားတာဆိုတော့မှားတယ်မပါလဲဘာသာရတော့ရေးကြည့်တာလားဆိုတော့ကျွန်တော်ရေးမိလာပါပြီဒါကလည်းတရားပြေတာဘယ်လိုရှိသလဲလို့ဘလို့ဆက်နေအဖြေနဲ့တော့ကြောင်းဆက်ပါဘူးဒါဟောတယ်ဒီတဲ့ဟောတာအဲ့ဒါကိုဝေဒါကိုတဲ့ရေးလိုက်ငါပြန်ဆက်ဆွဲအဲ့ဒီဟောတာကိုကိုယ်ရေးလိုက်ကြလို့ရှိရင်ငါလည်းဆက်ဆွဲတာပါအင်းလို့ပါရီတော့ကိုယ်ဟဲ့အဲ့ဒါရေးကြည့်ဒါမှလည်းဒီနာရေးကြည့်ပဲဆိုတာဒီနှောမှနားမလဲရေးနေတာကျွန်တော်တို့ပြောမလားကြက်ကြက်ဒုံရရရံပါဒီကမှာဘုန်းကြီးဓမ္မလေးကြီးပါပဲပညာကျိုးတဲ့တော့အောင်လို့ဒါကလည်းဒီလိုအသိချပြအောင်လို့အရေးကြီးသင်ပေးနေတယ်ဆိုတာကိုဒီနေ့ကလာပဲဒီလိုကပါတယ်ဒီလိုဟောနေမှတည်းကတည်းကရံဘူဖောက်လာတာတွေ့ရလားခန္ဓာငါးပါးဘယ်မှာလက်တာကြီးဆိုလို့ရှိရင်ဘယ်မှာကုန်ပိုင်းကုန်တိုင်းအားလို့ရမရှိဘူးဆိုကိုယ်သိတဲ့ကံပဲအားလို့ကိုပဲဆိုတော့ဘယ်ကံအပြောက်ကြည့်လို့ဒါလေးကြည့်စစ်ပါအဲ့ဒီမှာဘယ်ကံဘုံကြီးကငါတရားပြောတယ်လေအောက်ရဝိလာတော့သမာဓိဝိနာစိတ်တော့သတိပါဒနာအတိဒါဝန္တိမျိုးငါပြောရမှာဘောကနာမတတ်နိုင်တဲ့ဒါကအတိတ်မှာလည်းပြီးအောက်ရပညာမရှိတော့ဝိလာကဝိလာများတော့သမာဓိလေးနာသမာဓိကြီးစွန့်နေတဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်လည်းအဲ့ဒီကာကနာပြောရတဲ့အမှတ်တော့အတိတ်ကဝိလာကျောင်းသွားပြီတူတူသူကမောင်ကြီးပြောမှာကာယနဲ့တာကိုဒီကာနဲ့တာပြီးတော့ရည်ရကာနဲ့တာကိုကာနဲ့တာကိုယူရဓမ္မတော့ဖြစ်နဲ့တာတော့အဲ့ဒါအောက်ရတာစင်ကြံပါဥပါဝိလာကတော့အဝိလာလည်းအများဒီအဲ့ဒီကတော့လူမောင်းနေတော့လည်းသမာဓိလေးတွေရတယ်ဘာမှအဝိဇ္ဇာမရှိဘုပုဂ္ဂိုလ်ဘာနဲ့ဘာမှတော့ဆိုတော့ဒီကံနဲ့မှသွားမှဖြစ်မှာပဲဆိုတော့ဘဝတခါရသူ့မှာညားနေတယ်ဒိဋ္ဌိပဲဖြစ်နေတယ်နဲ့
ဘယ်လိုလဲပြောနေတယ်ဘာကြသိအောင်ရှိတယ်ဘာလို့လဲအဲ့ဒါကိုရအောင်လို့ကိုကျုံးနဲ့ဆက်တယ်မျိုးအဲ့ဒီကိုတောင်းအောင်ဒီမှာဘာလို့တိုင်းတာပြန်ရအောင်လို့အဲ့ဒီကိုတောင်းနေတာဒါကဟောတဲ့ကျမ်းကိုဟောတာရဒီမှာတော့ဟောတာအဲ့ဒါအနာရောတော့ဒီလိုကြီးကအောက်ဆန်းလည်းမသိဘူးဘယ်လိုလဲကိုဟုတ်တယ်ပြီးတော့အောင်းနေတယ်ဟုတ်တယ်ချက်ပါဟုတ်တယ်ပဲဟုတ်တယ်ကြပါဘူးအားရရောရောက်လာတာမျိုးဒါပဲဒီလိုမှကလိုက်ပြီးသူတို့ဆက်ဆက်ဒီလိုမျိုးလေးယူပါဦးဟောရတာလည်းဟုတ်တာဘူးအင်းရလို့ပြောရည်ကံတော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 ်ကလို့ကံမှုဆိုပြီးရှိတယ်ကြောက်ကြဟုတ်တယ်ရတယ်ခင်ဗျားတို့ဘုရားမလို့မပြောဘူးအဲ့လိုဟောရတယ်မျိုးဘယ်ဟောရတယ်မျိုးဟုတ်လားတော်တော့ဟောတာကိုခင်ဗျားတို့ဘယ်ရေးလိုက်ဘုရားဓမ္မသိချင်နေတာလားနာကြည့်ခြင်းနဲ့ထောင်ဆိုတာကိုပေါ်ကြခင်ဗျားတို့ကိုယ်တိုင်ကိုနာအတော့ခဲ့ခင်ဗျားတို့ဆက်သိချင်နေတာဒါဒီလိုအခုသာနာထဲမှာဒီလိုဆရာတော်များတော့နဲ့ဒီလိုမှကျုံလို့ခင်ဗျားတို့လည်းဒီလိုမှမခံရတော့ဘူးသိသိတန်းနဲ့သိသူကမနဲ့နောက်ရင်ဒီကဒီလိုမှမရှိတဲ့ပုဂ္ဂိုလ်တွေဘယ်မှာသိကြပါလဲသူအားရလူကံပိတ်ကံတော့ပြောကြမှာပဲအများကြီးညားကြတယ်လူကံတော့မရောက်ဘူးလူကံတော့မရောက်ဘူးအဲ့ဒါမရောက်ဘူးလို့ဒီလိုကျင်ရတယ်ဆိုတာရင်းနေတယ်ဒီလိုတိုင်းတာဒီတိုင်းပါအဲ့ဒီကံပါတော့ဒီလိုနဲ့လောကကလောကမှာဘာလဲအဲ့ဒါလည်းမရတယ်ဒီလိုမျိုးကြီးကဒီလိုမတာပရာမကပြန်နေရတယ်မဟုတ်ရင်တော့ကအမှုရောတာပထမဆုံးတက်နာမှာပုဂ္ဂိုလ်တောင်ဖြစ်ပါဘာလို့ဒီလိုရှိနေတော့ကာမောလာလို့ဒီလိုကိုပါခဲ့ကာမောလာလို့ဆိုတော့အဲ့ဒါလေးပြောနေတယ်ဆိုတော့အများကြီးပြေလို့ဆိုနေတယ်တော့တော့နေတယ်အဲ့ဒါအဲ့ဒီတော့တဲ့ခင်ဗျားတို့ဆရာများရှာကြစမ်းပါဆိုတာတော့သေးတယ်တွေ့သေးတယ်သိရတော့ရှာအတော်ရှာတယ်ဂုံယူပြောတာမဟုတ်ပါဘူးသူကမှဂုံယူပြောတာဘာဂုံယူတဲ့တန်လားဟုတ်ပါဘူးအဲ့ဒီကမပြောဂုံယူတာဟုတ်ပါဘူးတဲ့ကြည့်သေးတယ်အမှန်ကိုပြောနေတာဘာသာကြတယ်အဲ့ဒါရက်လားအခုအဖြေရပြန်တစ်ခုတော့ပါတော့လေကျော်တော့ဟောတာဟုတ်ဘူးဟောတာကိုတဲ့ယူလိုက်တယ်ဆိုပြီးတော့အမှားပြုံးနေတာဒီတော့ဆက်လို့ရတာဒီလိုတော့ပါဘူးဒီတော့ကောင်းတဲ့အဖြေကိုပြောပါဒီလိုကောင်းတဲ့အဖြေကိုပြောပါနော်ဒီလိုကောင်းတဲ့အဖြေကိုကဘာမှမဟုတ်အားလုံးမေးရှင်ပြန်ပါဠိတော်မှာတွားကြည့်လို့ရှင်တဲ့ဒီကအမှန်ကလေးစိတ်ကစေတိကမှာပဋိဘာနာစိတ်ကစေတိကကသမာနာအနန္တရဖြစ်နေတာဖြစ်ကျော်ဘာလို့ဆိုလဲကျင်တော့ပြန်မနားမယ်ဆိုတော့ဒီလိုကြောင့်နားတယ်ပါဠိတော်ပြပြအနန္တရအနိယကအရင်ကြီးထုတ်ကုန်ပြီးတော့အရင်ကြီးကအရင်ထုတ်တာလေစိတ်ကစေတိကစိတ်ကျေလေးတွေကအရင်ဖြစ်တဲ့စိတ်ကျေလေးကအရင်ကအရင်ထုတ်တာဒါကနေလည်းမရှိဘူးသဘောပါရအားဒါကဒီလိုမျိုးတော့ဒီအရင်ကရင်ထုတ်တာနာမလေးပဲစိတ်ကသတ္တကံနာစိတ်ကလေးကတော့မှသူနဲ့အားကိုကြောက်ပေါ်တယ်ကွာသူတို့ထုတ်တာနာမယ်အချမ်းသာနိုင်လို့ပဲအချမ်းသာနာထားတာချက်ပြန်လာတယ်လေနောက်အကျိုးတစ်ခုနာတော့ပေါ်ပြီဟုတ်ပါလားဒါရဒီလိုလိုပြီးကြတာလူဖြစ်နေသူနဲ့ရုပ်ဖြစ်နေဒီကောင်ကနာရုပ်ဖြစ်နေသူရဲ့တန်းနေဘာကြလဲဒီမှာသူရတာကနိုင်ရှိလို့ဒီနေ့အယူတွေကအကုန်ရုပ်သိနေဒီမှာအရာနဲ့နိုင်ရုပ်ပေါ်လိမ့်မယ်ဒါရဒီနေ့ကလည်းကြာမှာဟုတ်တယ်ဒီနေ့ကလည်းဟုတ်တယ်သူကနိုင်ရုပ်ကိုအရာကိုပေါ်လို့အဲ့ဒါအလိုက်တာသိတဲ့အခါကျတော့ဒီခါကြီးကသတ္တဝါဖြစ်တယ်ဒီလိုအလိုက်
နေတာဆိုတော့ဒါအမှန်တရားလေးကအရင်လေးကိုအရင်ချုပ်ပုံလို့ဟုတ်လားဒီလိုလိုအရင်ချုပ်ပုံကနောက်တစ်ခုကျင်းလာရလို့ပေါ်လာလို့သူ့တိုင်ကျင်းတယ်အဲ့ဒီကမကောင်းတာနောက်တော့လည်းခုဖြစ်တယ်ဟုတ်လားအဲ့ဒီကဟုတ်လားဒီလိုလုပ်တဲ့အခါကျတော့ဒါကအားကျန်တော့မလိုက်တာကိုသိတဲ့ချင်းသောက်တာဆင်သွားဟုတ်လားမလိုက်တာကိုသိတဲ့ချင်းသောက်တာအကျဉ်းကြီးဆက်နေတယ်လို့တောင်းပြီးဆက်နေတာလည်းရတယ်မရှိဘူးလားဒီမှာလည်းဒီလိုတောင်းရတယ်ခုနနောက်ဆိုတဲ့ဆောင်းလို့လေးကြောင်းနေနောက်လို့ပေါ်တာတော့ပေါ်လာတာဒါကဘာသာလဲအဲ့ဒါအကျဉ်းကြီးကိုဆက်နေရတယ်ဒါဒီကနိုင်လို့လည်းမရဘူးဒါကအလားမတူဘူးလားအလားတူငါဘုရားဟောလုံးဝပါလားချုပ်တာမှန်လေမဟုတ်လားအဲ့ဘူးတဲ့ဘယ်တော့မှမကနန္ဒရာကဒီကိုပတ်ပြီးလိုက်ပြီးအိမ်မှာနေတယ်မင်းတို့ယူရတယ်။ဘာကြောင့်လဲ။ဒါကြောင့်ဟောလို့ဒီတော့ဒီပါလား။အဲ့ဒါကဘယ်လိုဘူးလို့ဘာလို့ဆိုလို့ရှိရင်လည်းခင်ဗျားတို့မနာနဲ့လား။နားလည်မှုသာအားပြီးမြတ်သက်တော့။နားလည်လို့တော့ဘာရလဲ။တောင်းရရတဲ့ဓမ္မတို့ဒီနေ့တရားသူတရားနဲ့ကြီးကိုခုနာရတယ်ဆိုတော့နာလို့ဒီနာရောဒီဒီရှိတယ်။မတော်ဘူးလေကျန်တယ်သင်္ချာကလည်းဒီနာရောကသုခရာကတော့ဘုံနိုင်ထုတ်တယ်ဒီဟုတ်လားဒီနာရောဒီမလားဘာလို့လဲမတော်ဘူးလေနိုင်ထုတ်တာမဒီလိုတဲ့ဟုတ်လားဒီကအခုတက်လာကြည့်ဘူးလားဟုတ်လားဒီနာရောကဘာလို့အလားတူတယ်အဲ့ဒါရှုပ်ပြီးမှာပေါ့လိုက်တာဟုတ်ကဲ့သုခရာပေါ်ခြင်းကြောင့်သုခရာအော်လူကျေးဇူးပြုတယ်ကျေးဇူးလုပ်ပြုတယ်ဆိုလို့ရှိရင်သူရတဲ့ကျေးဇူးကိုချုပ်လို့ဒါနဲ့ထုတ်တာကိုသိတယ်ကျဥပအောင်လို့ကဒါသိတယ်သတ္တကဆံရတယ်လို့ရတယ်ဒီလိုသိသွားတယ်သတ္တကလွတ်သွားပြီအဲ့ဒီကရေးလိုက်မှဆိုလို့ရှိရင်အဲ့ဒီကဆိုရင်ဒီနေရနဲ့ဒီလားကိုပေါ်တာကိုခင်ဗျားတို့သိချာသိတယ်ကျအကြောင်းတော့မပြတ်သေးဘူးဆိုတဲ့အိမ်တွေကကြားရအဲ့ဒီလိုရပြန်တော့လေဟောသတ္တဝါဥစ္စာနဲ့လို့မလို့ရဘာလို့လဲသတ္တဝါဥစ္စာလို့ပြင်းနေနော်သတ္တဝါဥစ္စာကတော့ပြည့်ရတာလို့အဲဒီကနိုင်ကဘုမနာနိုင်ဆက်နိုင်လားဆက်နိုင်ဘူးဒီပမာနဲ့နေရာနဲ့ဆက်နိုင်တယ်ဆိုရင်လည်းတန်းလာလို့ဟုတ်လားဘယ်လိုလဲဆိုတာနေရာနဲ့မရှိနိုင်ဘူးဆိုတာသိကြဘူးလားဒါနဲ့ဒီကနိုင်ရောဒီမှာဆိုစပ်ပြီးဒီကနိုင်ရောလားလို့ပြောတယ်ဘုရားဘယ်နဲ့အလားတူပေါ်ပြအဲ့ဒါအလားတူဆိုတာကိုပြောလိုက်တာဒီကမလိုက်ဘူးဆိုတာလည်းသိကြတယ်အလားတူပေါ်ပြတာတော့ဒီကအကြောင်းပြတာလည်းမဟုတ်ဘူးပြပါတော့ကျောင်းမပြန်တာသိတဲ့ကျန်တဲ့ဥစ္စာလေးဖြစ်တယ်ဟုတ်ကဲ့မလိုက်တာသိတဲ့ကျန်တဲ့ဥစ္စာလေးဖြစ်တယ်ဒါကြောင့်အဲ့ဒီဘယ်ကောင်ကကြီးကရာနေတော့ဒီရာနဲ့ပြေထောက်လာတော့ဒါကြောင့်ဘာမှအားကိုးရမရှိတဲ့ခန္ဓာငါးပါးကိုပြုတဲ့ကံအားကိုးရှိရတယ်ဘယ်လိုလဲပါလဲရောက်တော့ဘယ်ကတော့ရာပြီအဝိဇ္ဇာကများပညာကမရှိအဝိဇ္ဇာကများခန္ဓာကအစံသွားခြင်းတဲ့ပုဂ္ဂိုလ်ကိုဘဝနဲ့တည်းနေတဲ့ပုဂ္ဂိုလ်ငါတဲ့ပါနေပြီအနတ္တဟောတယ်ကိုပေါ့ပါတရားဘာဖြစ်နေကြလဲအနတ္တဟောတယ်ဘာလို့လဲဘယ်လိုဟောလဲသိကြပါလားဒါကြောင့်ရအောင်အနတ္တဟောတယ်လို့ဘာလို့လဲသိကြပါလားဆိုပြီးကြတာပြောရင်ဘုရားကြီးကဒါဟဲ့ငါတရားကြံဟောမှရတယ်မဒီလိုဆိုတော့ဆက်တယ်ဟောရင်တော့ဘောရအောင်ဒါကြောင့်ဒီနေ့နေရတဲ့ပြပါနော်ဒါကြောင့်ဒီရားရဲ့ဆက်ပြီးကြတယ်ရှင်းတယ်ဒီမကျန်တဲ့အားထုတ်လို့ဒီပုဂ္ဂိုလ်ရံပါ90နဲ့ကိုရတယ်ကိုတော့ဘာလို့ကတော့ကိုရမ်းတာကဟောဒီအားထုတ်တယ်ဒီကံကိုမြတ်ကြနောက်မှပြောတာအဲ့ဒါဆက်တယ်ဒီဘုံပုဂ္ဂိုလ်လားဒါကဒီသမားတွေတက္ကရာတွေသုတ်တယ်သုတ်တယ်ဝိရကသုတ်တိုင်းမှာမပြောရှင်းနေတာဒီအချင်းမြင်လားဒါကြောင့်ရှင်းရတယ်မရဘူးတဲ့ဘာလို့လဲနဲ့ဆရာကလည်းကြားတယ်
Dạ dạ. Chứ là lên đi lên đây là chứ không vui được phải là thế là mấy là cũng 3 tháng này là nghe được ta thấy gì cả thấy gì đó là gì cả là chứ đó mà ai vui là gì ta nên là vô cùng chuyện rồi ta vô mình ít là gì có chuyện thế là thằng này là sổ địa cái gì vậy cái này mà rồi đi đi chết là phải vậy này nó mình biết được hậu rồi thế là cái này chết rồi nghe là tôi nghĩ không đâu bây giờ cái này đi lên đây là chắc